အားလုံးပဲမင်္ဂလာပါလို့နှုတ်ခွန်းဆက်သလိုက်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မင်းတင်ခါ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်ခါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆီယာမလေးခိုင်ဆွေစင်သိင်းရဲ့ခொနည်းသားနေများတဲ့တပတ်စာတဲတော်ပေရင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မင်းတင်ခါ channel ကို subscribe နဲ့နှိပ်ပြီးအားပေးသွားကြပါနောက်တင်များဟောစံများအမြဲနားဆင်နိုင်ရန်အတွက်လည်းဖိနာကခေါင်းလောင်းလေးကိုတစ်ချက်လောက်တော့တီးပေးခဲ့ကြပါခင်ဗျာလိုက်ရန် share လေးလည်းလှုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြလိုက်ပါတယ်ခင်ဗျာအားလုံးသောကျေးဇူးရှင်ပရိသတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ယူချမ်းသာခြင်းနဲ့ပြည့်စုံကြပါလေဆိုလို့လည်းဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာအကယ်အကူဆက်လက်ပြီးရောဆရာမလေးခိုင်ဆွေစင်သိင်းရဲ့တပတ်စာဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါအောင်ခင်ဗျာအခုပထမဆုံးနားဆင်ရမှာကတော့တနေ့ကနေသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာအခု19ရက်နေ့ကနေ25ရက်နေ့အထိတပတ်စာတဲတော့ကနေပြီးတော့ပထမဦးဆုံးဟာတနေ့ကနေသားသမီးတွေအတွက်ကိုဆရာမဟောပြောပေးမှာပဲဖြစ်ပါတယ်ရှင်ကဲဒီတပတ်တော့တနေ့ကနေသားသမီးတွေဘယ်လိုလာမလဲနားထောင်ပေးပါနော်တနေ့ကနေသားသမီးရဲ့အလုတ်ကံကိုကြည့်ရတဲ့အခါမှာအလုတ်နဲ့ပတ်သက်ပြီးတော့အပြောင်းလဲလေးတွေရှိတယ်အဲ့ဒီအပြောင်းလဲဟာကောင်းသောပြောင်းလဲခြင်းလို့တွေ့ရပါတယ်လုပ်ငန်းတိုးချဲ့တဲ့ပုံစံမျိုးလည်းဖြစ်တတ်ပါတယ်လုပ်ငန်းမှာမိမိကိုအမျိုးသားအမျိုးသမီးဆိုတဲ့နေရာမှာအမျိုးသမီးတွေရဲ့ချစ်ခင်မှုအမျိုးသမီးတွေရဲ့လေးစားမှုအမျိုးသမီးတွေရဲ့ယုံကြည်မှုကိုခံရတတ်တယ်အယောင်ဝယ်သမားများဆိုရင်ရောင်းပန်းဝယ်ပန်းတွေအလုံးကိုပွင့်လန်းပြီးတော့စိတ်ချမ်းသာကြည်လူရမယ့်တပတ်စာလို့တွေ့ရပါတယ်ရှင်ဥစ္စာပစ္စည်းနဲ့ပတ်သက်ရင်လေစီးစင်ဥစ္စာရွှေငွေရတနာတွေတိုးပွားမဲ့ထင်မှာပါတယ်မိမိကကောင်းဝင်တင်တယ်လို့ရည်ရွယ်ထားတဲ့သူတွေကောင်းဝင်လာပါလိမ့်မယ်မိမိကအစိမ်းဝယ်မယ်လို့ရည်ရွယ်ထားတဲ့မိတ်ဆွေတွေလည်းစိမ်းဝင်လာလိမ့်မယ်အဓိကတော့မိမိရည်ရွယ်တဲ့အပေါ်မှာရည်ရွယ်တဲ့ကိစ္စဟာအထမြောက်မယ်အစီအပြေအောင်မြင်မယ်လို့တပတ်တာမှာတွေ့ရပါတယ်မိတ်ဆွေကံကိုကြည့်တဲ့အခါမှာမိမိတကယ်ယုံကြည်ရတဲ့မိတ်ဆွေဟာမိမိကိုဟိုအဆက်အသွယ်တွေဖြတ်သွားတာမိမိနဲ့ဟိုလုံးဝမချိတ်မိတော့တာဒီလူနဲ့လုပ်ရင်အကျိုးမြတ်ရှိမယ်ဆိုတာတော့သိပြီးသားဒါပေမဲ့ဒီလူနဲ့ချိတ်ဆက်မမိတဲ့အတွက်ကြောင့်မလို့လုပ်ငန်းလေးတွေနှေးနေတာကိုတော့တွေ့ရပါတယ်တနင်္ဂနွေသားသမီးရဲ့အိမ်အခြေအနေကိုကြည့်တဲ့အခါမှာအိမ်နဲ့ပတ်သက်ပြီးတော့အင်မတန်မှခေါင်းကက်ရတာအိမ်နဲ့ပတ်သက်ပြီးတော့အင်မတန်မှစိတ်ရှုပ်ထွေးရတာအိမ်ကိုအကြောင်းပြုပြီးတော့မှအကြောင်းအမျိုးမျိုးနဲ့စိတ်တွေမွန်းကျက်နေရတာစိတ်တွေညစ်ညူးနေရတာဒါလေးတွေတော့ကြုံရတတ်ပါတယ်နောက်တနင်္ဂနွေသားသမီးတွေဟာဒီတစ်ပတ်တာမှာစနီသားသမီးတွေနဲ့တွဲလုပ်တာလေးတွေကိုရှောင်ပါစနီသားသမီးကလွဲရင်အခြားသောနေနံတွေနဲ့တွဲလုပ်တဲ့အခါမှာမိမိဘက်ကနေပြီးတော့အဆအဆအရာရာအစီအပြေမေးရည်ရွယ်ထားသမျှကြံစီထားသမျှအောင်မြင်မေးလို့တွေ့ရပါတယ်အောက်လက်ငယ်သားနဲ့ပတ်သက်ပြီးတော့တနင်္ဂနွေသားသမီးတွေဟာအောက်လက်ငယ်သားကောင်းလူယုံကောင်းတပည့်လက်သားကောင်းရရှိမေးလို့တွေ့ရပါတယ်ရှင်တနင်္ဂနွေသားသမီးရဲ့တပတ်တာရန်အနေကိုကြည့်တဲ့အခါမှာရန်အတိုက်ကိုက်အနှောက်ယှက်လေးတွေရှိနေပါတယ်။ဒါပေမဲ့အဲ့ဒီရန်အတိုက်ကိုက်အနှောက်ယှက်ကလေးတွေဟာမိမိအတွက်မပြောပါတော့တဲ့ကိစ္စရက်ကလေးတွေကြုံရပါလိမ့်မယ်။ဒါကြောင့်ရင်ထဲမှာအရင်ခေါင်းထဲမှာမထည့်ထားဘဲနဲ့ကိုလှုပ်ဆရာရှိတဲ့အလုပ်တွေကိုပုံမှန်ဆက်လက်ပြီးတော့မှလှုပ်သွားပါ။ဒါဆိုရင်မိမိကိုတိုက်ခိုက်တာပဲဖြစ်ဖြစ်မိမိကိုရန်လိုတာပဲဖြစ်ဖြစ်အဲ့ဒီအကြောင်းတရားကိုကိုကစိတ်မဝင်စားတဲ့အတွက်ကြောင့်မလို့ကိုစီကိုအဲ့ဒီရဲ့စိုးကျိုးတွေဟာမရောက်လာနိုင်ပါဘူး။တနင်္ဂနွေသားသမီးရဲ့အခြေအနေကိုကြည့်တဲ့အခါမှာမိမိချစ်သူဟာမိမိကိုမလိမ်တက်ဘဲနဲ့လိမ်တာမျိုးကိုခံရတတ်ပါတယ်။အိမ်နောင်ကြီးနဲ့ပတ်သက်ပြီးကြည့်တဲ့အခါမှာအိမ်နောင်ကြီးမှာအလုပ်တွေအင်မတန်ရှုပ်ထွေးမှုကြောင့်မိမိအိမ်နောင်ဘက်အပေါ်မှာဂရုစိုက်မှုတွေရောပါသွားတာမျိုးကြုံရတတ်ပါတယ်။ကျမ်းမာကြီးနဲ့ပတ်သက်ပြီးတော့အယံကံရောစိုးချိုးမတွေ့ရပါဘူး။ဒါပေမဲ့မျက်စိနဲ့ပတ်သက်တဲ့ဝေဒနာအာယုံကြောနဲ့ပတ်သက်တဲ့ဝေဒနာကိုတော့ခံစားရတတ်ပါတယ်။ဒါတို့တော့ဂရုစိုက်ပေးပါ။တနင်္ဂနွေသားသမီးရဲ့တပတ်တာငြိမ်းချမ်းမှုကြည့်တဲ့အခါမှာမိမိစီမှာငြိမ်းချမ်းမှုတွေမိမိစီမှာအေးချမ်းမှုတွေရောက်ရှိလာမှာပဲဖြစ်ပါတယ်။ဒါအပြင်အမျိုးသမီးအကြီးအကဲတွေအမျိုးသမီးအရွယ်လက်တွေရဲ့အကူအညီကောင်းလေးတွေအထောက်ပံ့ကောင်းလေးတွေများစွာကြုံတွေ့ရမယ်လို့တွေ့ရပါတယ်ရှင်။တနင်္ဂနွေသားသမီးရဲ့ကံအခြေအနေကိုကြည့်တဲ့အခါမှာဒီတပတ်တာမှာတနင်္ဂနွေသားသမီးတွေသည်ကံနဲ့ပတ်သက်တဲ့အလုပ်တွေကျင်းသေးပေါက်ကံအားကောင်းမယ်ကံပွင့်မယ်လို့လည်းတွေ့ရပါတယ်။အဲ့တော့တနင်္ဂနွေသားသမီးတွေဟာဒီတစ်ပတ်အတောအတွင်းထဲမှာအကျိုးပေးတဲ့ထီနံပါတ်က၅တလုံးပဲဖြစ်ပါတယ်။၅တလုံးကိုအပိုင်ကန်ပြီးတော့ထီထိုးကန်ဆန်းမယ်ဆိုရင်ထီကန်အားလည်းကောင်းနေမှာပဲဖြစ်ပါတယ်ရှင်။လက်လာဘားနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာတနင်္ဂနွေသားသမီးတွေလက်လာဘားတော့ပွင့်လန်းနေဒါပေမဲ့မိမိလက်ထဲမှာငွေတွေအများကြီးထားပြီဆိုရင်အချောင်းမျိုးမျိုးနဲ့ငွေဟာကုန်တက်တယ်ငွေဟာထွက်တက်တယ်ဒီတော့ကိုတကယ်လိုအပ်တဲ့ပစ္စည်းတစ်ခုခုကိုအကျိုးမြတ်ရှိစေမယ့်ပစ္စည်းတစ်ခုခုကိုတူလောင်ထားပါဒါဆိုရင်တော့ကို့အတွက်အကျိုးမြတ်ပို့ပြီးတော့ရရှိစေမှာပဲဖြစ်ပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲဆိုတော့တနင်္ဂနွေသားသမီးတွေဟာမိမိအတွက်မဟုတ်ဘဲနဲ့တခြားလူတွေဆွေမျိုးသားချင်းတွေကို့ရဲ့အောက်လက်ငယ်သားတွေကို့ရဲ့တပည့်တပန်းတွေအတွက်ကိုတစ်ခုပြီးတစ်ခုဆိုသလိုဖ
ဖြည့်ရှင်းပေးရတာစိတ်ပူပေးရတာနောက်ပြီးတော့စိတ်ထဲမှာလည်းစိတ်မကောင်းဖြစ်စရာလေးတွေဒါမျိုးလေးတွေကျွမ်းတက်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ကိုတပတ်စာဆရာမရေရာလေးပေးချင်ပါတယ်တနင်္ဂနွေသားသမီးတွေအတွက်ကံရဲ့အခွင့်အလမ်းကောင်းလေးတွေရရှိစေဖို့တပတ်စာရေရာကတော့မိမိနေအိမ်ကဖရားမှာမိမိအသက်တိုင်းပန်းသက်စိတ်တူပေးပါဘာပန်းမဆိုရပါလိမ့်ရှင်အဲ့တော့ပန်းသက်စိတ်တူရန်ပြီးတော့ပိုခက်ခဲနေတဲ့ခက်ခဲတွေကိုဆူတောင်းလိုက်မယ်ဆိုရင်တပတ်တာအတွင်းအဆအဆအယားယားအခက်ခဲကြက်တဲတွေရှင်းလင်းပြီးတော့ပြည့်စုံစေမှာပဲဖြစ်ပါတယ်အခုတခါဆက်လက်နားဆင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောလန်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပြီးသွားကြပါဦးခင်ဗျာတနင်္လာသားသမီးများပဲဖြစ်ပါတယ်တနင်္လာသားသမီးတွေအတွက်တပတ်စာပေါ်စရန်လေးကိုဆရာမဟောပြောပေးမှာပဲဖြစ်ပါတယ်တနင်္လာသားသမီးများနားထောင်ပေးပါရှင်နတ်သမီးကောင်းပိုင်ရှင်မင်္ဂလာပါဆရာမကိုရှယ်ပေးထားလို့ကျေးဇူးပါနော်လမ်းပြကျဲကောင်းပိုင်ရှင်မင်္ဂလာပါရှင်ဆရာမလေးနာမည်မခေါ်ဘဲနဲ့ကြော်သွားတဲ့အကောင်ပိုင်ရှင်တွေကိုတောင်းပန်ပါတယ်နော်ဆရာမဒီမှာလိုင်းလေးကောင်းလို့အချိန်လေးကိုပေါ့နော်အရမီလေးဆရာမဒီဟောစရန်လေးတွေကိုနားထောင်စေခြင်းတဲ့အတွက်ကြောင့်ဒါလေးကိုအာရုံစိုက်ပြီးတော့မှဟောနေလို့ပါရှင်ကျေးဇူးတင်ပါတယ်တင်းလာသားသမီးတွေအတွက်ဟောပြောပေးမှာပဲဖြစ်ပါတယ်။တင်းလာသားသမီးရဲ့အလုတ်ကိုင်းအလုတ်နဲ့ပတ်သက်ပြီးတော့လေအင်မတန်မှဂုဏ်ယူစရာအင်မတန်မှကျေးဇူးစရာတွေကိုကျွန်တော်ပါလိမ့်မယ်။ဒီတစ်ပတ်တော်တွင်ထဲမှာမိမိစိတ်တိုင်းကြလဲပုံပေါ်နိုင်ပါတယ်။မိမိလုပ်ချင်တဲ့အရာတွေလည်းပဲတွန်းတိုက်တိုက်နဲ့လုပ်ဆောင်နိုင်ပါတယ်ရှင်။ဥစ္စာပစ္စည်းနဲ့ပတ်သက်ရင်တော့မိမိစုဆောင်းထားတဲ့အရာလေးတွေဟာရင်းနှီးမြှုပ်နှံမှုတစ်ခုကိုလုပ်တင်ပါတယ်။ဒီလိုအချိန်မှာရင်းနှီးမြှုပ်နှံမှုလုပ်လိုက်ပြီဆိုရင်တစ်ပတ်တာမှာကိုယ့်အတွက်အကျိုးမြတ်ကောင်းကောင်းကိုရရှိစေမှာပဲဖြစ်ပါတယ်။မိတ်ဆွေကံကိုကြည့်တဲ့အခါမှာမိတ်ဆွေနဲ့ပတ်သက်ပြီးတော့မထင်ထားတဲ့အကြောင်းတရားလေးတွေမှာအလိမ်ခံတတ်ပါတယ်။ဒါကြောင့်အယံကံရောကြီးဘသူကိုမှယုံကြည်မထားထားပဲနဲ့ကိုလုံးသိလုံးထိုက်တာလေးတွေကိုပဲလုံးဆရာရှိတာလေးတွေလုပ်သွားပါလို့ဆရာမအမှားချင်ပါတယ်။အိမ်နဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာတင်းလာသားသမီးတွေဟာအိမ်နဲ့ပတ်သက်ပြီးတော့ကြည်နူးစရာအိမ်နဲ့ပတ်သက်ပြီးတော့စိတ်ချမ်းသာစရာသတင်းကောင်းတွေကြားတတ်ပါတယ်။အဲ့တော့တချို့ဆိုရင်အိမ်ရောင်းဝယ်လုပ်ကင်နေတဲ့မိတ်ဆွေတွေဆိုရင်အိမ်နဲ့ပတ်သက်ပြီးတော့ရောင်းဝယ်ဖြစ်သွားတာဒီတစ်ပတ်ထဲမှာလေရောင်းဖြစ်သွားတာဝယ်ချင်တဲ့သူကလည်းဝယ်ဖြစ်သွားတာအဲ့ဒါလေးတွေကြုံရတတ်ပါတယ်။ဒါကြောင့်အိမ်နဲ့ပတ်သက်တဲ့အကြောင်းအရာလေးကောင်းပါတယ်။အောက်လငယ်သားသားသမီးနဲ့ပတ်သက်ပြီးတော့သတင်းကောင်းလေးတွေကြည်နူးစရာလေးတွေကိုကြားရတတ်ပါတယ်။အောက်လငယ်သားသားသမီးအပြင်ကိုမိမိခေါ်ထားတဲ့သူမိမိဒီတပည့်လက်သားလိုမျိုးခေါ်ပြီးတော့မွေးထားတဲ့သူတွေရဲ့အကူအညီကောင်းနောက်ပြီးတော့ကျေးဇူးတုံ့ပြန်မှုကောင်းလေးတွေကိုရရှိစေမှာပဲဖြစ်ပါတယ်။ရန်အန်ဒီရေလုံးဝမရှိပါဘူးရှင်။ရန်အန်ဒီရေမရှိတဲ့အပြင်မိမိကိုလူချစ်လူခင်နေပေါ်မေဒါပေမဲ့မနာလိုတဲ့သူတွေတော့ရှိပါတယ်။ဒီမနာလိုတဲ့သူဆိုတာမိမိဘက်ကနေပြီးတော့ခေါင်းထဲမှာအရင်ထည့်စရာမလိုတော့အောင်ပဲတိတိမမွားကိစ္စရက်ကလေးပဲဖြစ်ပါတယ်ရှင်။တနေ့လာသားသမီးရဲ့အချီးအကံကိုကြည့်တဲ့အခါမှာမိမိချစ်သူကမိမိကိုအနိုင်ကျင့်တာမိမိချစ်သူကမိမိကိုနိုင်တဲ့စီနေပြောတာဆိုတာလောက်တာလေးတွေကိုအဲ့ရတဲ့ပါလေဒါဘီယူဆိုင်ပြပါနော်အိမ်တော်ရှင်ပြီးစီတွေအတွက်ကကြတော့မိမိအိမ်တော်ဘက်ကမိမိအပေါ်မှာဘာလေးပဲလှုပ်လှုပ်အပြစ်မြင်နေတာအပြစ်ပြောနေတာမျိုးလေးတွေခံရတဲ့ပါလေကျမကြီးနဲ့ပတ်သက်ပြီးတော့ကျမကြီးညက်တဲ့ပါလေအဓိကတော့ကျမကြီးနဲ့ပတ်သက်ပြီးဆိုရင်အောက်ပိုင်းတွေမကောင်းတာမျိုးခံစားရတဲ့ဥပမာခြေထောက်တွေကိုက်တာဒူးတွေနာတာနောက်တစ်ခါကျတော့ပေါင်အကျောညက်တာအဲ့လိုတင်းမဆုံအကျောညက်တာအဲ့လိုအကျောညက်စေတဲ့အကြောင်းတရားလေးတွေနောက်ပြီးတော့အကျောလေးတွေနာနေတဲ့အကြောင်းတရားလေးတွေကျုံရတဲ့ပါလေဒါကြောင့်ဘီယူဆိုင်ပြပါတနင်္လာသားသမီးရဲ့ငြိမ်းချမ်းမှုကံကိုကြည့်လိုက်တဲ့အခါမှာအေးချမ်းမှုငြိမ်းချမ်းမှုတွေကတော့မိမိစီကိုဒီတစ်ပတ်တာကာလတစ်ခုမှာရရှိစေမယ်ပိုင်ဆိုင်ရမယ်လို့လည်းတွေးရပါတယ်။မမျော်လင့်နဲ့နေချာမြေချာနေငယ်ရဲ့ချာမှာလည်းအဆက်အသွယ်ကောင်းသတင်းကောင်းလေးတွေရကြရတတ်ပါတယ်။ကံနဲ့ပတ်သက်ပြီးတော့ကြည့်ရတဲ့အခါမှာတနင်္လာသားသမီးမိတ်ဆွေဒီတစ်ပတ်တာမှာကံအလွတ်အလွန်ကိုကောင်းနေပါတယ်။ကံနဲ့ပတ်သက်ပြီးတော့အလုပ်လုပ်တဲ့သူတွေဒီတစ်ပတ်ထဲမှာကျိန်းပေပေါအကျိုးမြတ်များစွာရရှိစေမှာပဲဖြစ်ပါတယ်။အဲ့တော့ကံနဲ့ပတ်သက်ပြီးတော့ထီထူးကန်ဆန်းခြင်းတဲ့မိတ်ဆွေတွေကတော့ခုနှစ်တလုံးအပိုင်ကန်ပြီးတော့ထီထူးကန်ဆန်းမယ်ဆိုရင်ထီကန်အားလည်းကောင်းမှာပဲဖြစ်ပါတယ်။လက်လာပါနဲ့ပတ်သက်ပြီးကြည့်လိုက်တဲ့အခါမှာမိမိအနေနဲ့ဘေးကိစ္စလေးကိုပဲကိုကအကျိုးဆောင်လိုက်ဆောင်လိုက်အဲ့ဒီဘေးကိစ္စလေးပဲဖြစ်ဖြစ်လှုပ်လိုက်လှုပ်လိုက်အဲ့ဒီလှုပ်လိုက်တဲ့အရာလေးကအကျိုးမြတ်ကကိုယ့်စီကိုချက်ချင်းဆိုသလိုရရှိခဲ့တဲ့အတွက်ကြောင့်တနင်္လာသားသမီးတွေမိမိလှုပ်လိုက်တဲ့အရာအားလုံးမှာမိမိကိုယ်တိုင်ကြည်နဲ့ပြီးတော့မိမိကိုယ်တိုင်ကြည်နူးစံစားရမယ့်ကံကိုတွေ့ရပါတယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲဆိုတော့မိမိအိမ်မှာတယောက်ယောက်ကကျမ်းမာရေးညံလို့သူတို့အတွက်ကိုကိုကပူပန်ရတာသူတို့ကိုလိုက်ပြီးတော့ဂယုဆိုင်နေရတာသူတို့ကိုအယားယားဖြည့်ဆည်းပေးနေရတာအဲ့ဒီလိုမျိုးဖြည့်ဆည်းပေးနေရင်တဲ့ကိုကိုတိုင်းကပင်ပန်းပြီးတော့နွမ်းနေပြီးတော့မှကျမ်းမာရေးညံသွားတာမျိုးလေးတွေဖြစ်တတ်ပါတယ်ဒါကြောင့်ဒါလေးကိုလည်းဂယုဆိုင်စေလိုပါတယ်နော်အဲ့တော့တနင်္လာသားသမီးတွေအတွက်ကိုဆရာမရေရာနီးကောင်းလေးပေးချင်ပါတယ်တနင်္လာသားသမီးတွေတပတ်တာကန့်အထောက်ပံ့ရရှိစေဖို့အတွက်မိမိနေအိမ်ကဖျားမှာနွားလို၃ခွက်ကျူပြီးသားပါစက္ကန့်လှူဒန်းခြင်းဖြင့်လူရင်းစန္ဒတွေပြည့်စုံစေမယ်လို့တွေ့ရပါတယ်ရှင်အခုတခါဆက်လက်နားဆင်ရမှာကတော့အင်္ဂါသားမိများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးတော့ကြပါဦးခင်ဗျာအင်္ဂါသားမိများအတွက်ဖြစ်ပါတယ်
အင်္ဂါသားသမီးတွေအတွက်ကိုဟောပြောပေးမှာပဲဖြစ်ပါတယ်အင်္ဂါသားသမီးများဒီတစ်ပတ်တာမှာလေကိုလှုပ်လိုက်တဲ့အလုပ်ကလေးတွေမှာတစ်ခုပြီးတစ်ခုဆိုသလိုချွတ်ချော်တာမျိုးလေးကျင်းဝတ်တတ်ပါတယ်ဒါပေမဲ့ဘနောက်ပဲချွတ်ချော်ချွတ်ချော်ကိုလှုပ်လိုက်တဲ့အရာလေးတွေဟာနောက်ဆုံးရလက်ကတော့အဆင်ပြေမင်းအောင်မြင်မင်းလူတွေတွေ့ရပါတယ်ဥစားပစ္စည်းနဲ့ပတ်သက်ပြီးကြည့်တဲ့အခါမှာအင်္ဂါသားသမီးတွေအတွက်မိမိနေတဲ့ငွေကြီးကန်လက်လာပါအလုံးကိုပွင့်လန်းလာလိမ့်မယ်။နောက်ရစီရရှိတဲ့ပတ်စံတွေလည်းပြန်ပြီးတော့ဝင်လာလိမ့်မယ်။တေချာပေါက်လက်ဝဲကိုရရှိပိုင်ဆိုင်မယ်။ကိုကသူတို့ဘောက်ပေးစီရရှိနေတယ်ဆိုရင်အဲ့ဒီပေးစီရရှိတဲ့ကိစ္စရက်ကလည်းပဲမိမိဘက်ကနေပြီးတော့အဆအဆရရအကုန်လုံးလက်လမ်းမီတလောက်အစီပြေပြီးတော့မှပြန်ပြီးတော့ပေးဆက်နိုင်တာပြန်ပြီးတော့ပေးနိုင်တာဒါမျိုးလေးကျင်းဝပါလိမ့်မယ်။မိတ်ဆွေကံကိုကြည့်တဲ့အခါမှာအင်္ဂါသားသမီးတွေမိတ်ဆွေနဲ့ပတ်သက်ပြီးတော့ရန်အတိုက်ခံကလေးတွေရှိနေပါတယ်ကို့အပေါ်မှာအမြင်မကြည့်တာကို့အပေါ်မှာအပြစ်မြင်တာကို့ဘာလေးပြောလိုက်ပြောလိုက်ကို့အထင်မြင်သေးတာလေးတွေခံရတတ်ပါတယ်ဒါကြောင့်ဒါလေးတွေယူဆိုင်ပါနော်အိမ်နဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာအင်္ဂါသားသမီးတွေအိမ်နဲ့ပတ်သက်ပြီးတော့အိမ်ပြုတ်ပြင်းရမှာတို့အိမ်နဲ့ပတ်သက်ပြီးတော့ပျက်စီးနေတာတို့အိမ်နဲ့ပတ်သက်ပြီးတော့အယောင်းဝင်လုတ်ကင်နေတဲ့နေရာမှာနှောင့်နှေးနေတာတို့ဒါလေးတွေကိုကြုံတွေ့ရတတ်ပါတယ်ဒါကြောင့်အိမ်နဲ့ပတ်သက်ရင်မိမိစိတ်ထဲမှာစိတ်မချမ်းသာစရာလေးတွေတစ်ခုတစ်ခုကြုံရတတ်ပါတယ်အောက်လငယ်သားသားသမီးတွေနဲ့ပတ်သက်ပြီးတော့အင်မတန်မှကံအားကောင်းပါတယ်။အောက်လငယ်သားသားသမီးတွေစီကလည်းပဲငွေပို့တာမျိုးလေးတွေကိုရရှိပိုင်ဆိုင်စီမှာပဲဖြစ်ပါတယ်။ကံရဲ့အထောက်ခံကောင်းကိုလည်းပဲရရှိစီမှာပဲဖြစ်ပါတယ်။ကံရဲ့အထောက်ခံကောင်းဆိုတာကလေဥပမာတစ်ခုခုပေါ့နော်။ကိုကဒါလေးကိုမျောမန်းထားတယ်။အဲ့ဒီပတ်စံလေးရမှာကိုဒီဘက်မှာတစ်ခုခုလေးလှုပ်ဆရာရှိတာ။ဒါပေမဲ့အဲ့ဒီရဲ့လှုပ်ဆရာရှိတယ်ဆိုတဲ့အရာလေးကအောင်မြင်သွားမယ်၊လှုပ်ဖြစ်သွားမယ်။ဘာလို့လဲ။တစ်ဖက်ကနေပြီးတော့ဝင်လာတာဖြစ်တဲ့အတွက်ကြောင့်မို့လို့ရရှိစီမှာပဲဖြစ်ပါတယ်။အင်္ဂါသားသမီးတွေရန်လုံးဝမတွေ့ရပါဘူးရှင်။ရန်မတွေ့ရတဲ့အပြင်မိမိနေအိမ်မှာသို့မဟုတ်မိမိနီးစပ်ရာကြောင်းကံဖရာဇီးဒီတွေမှာပေါ့နော်။အလူအတန်းလေးတွေကိုတစ်ခုပြီးတစ်ခုဆိုသလိုလိုအပ်တတ်ပါတယ်။တချို့ဆိုရင်အဲ့ဒီလိုမျိုးမဟုတ်ဘဲနဲ့မိမိရက်ွက်ထဲမှာမိမိရွာထဲမှာပေါ့နော်။ကလေးတွေကိုအလူလုတ်တာဒါမှမဟုတ်ချင်းလည်းပဲလူကြီးတွေကိုအလူလုတ်တာအဲ့ဒီလိုအလူလုတ်တယ်ဆိုတဲ့နမိတ်ကလေးတွေကိုရရှိစေတာပဲတွေ့ရပါတယ်။အင်္ဂါသားသမီးရဲ့အခြေအကံကိုကြည့်တဲ့အခါမှာမိမိချစ်သူနဲ့မိမိနဲ့အဆက်အသွယ်ပြတ်သွားတာမျိုးကြုံရတတ်ပါတယ်။အိမ်တော်ရှင်မိတ်ဆွေတွေအတွက်ကကြတော့ဟိုမိမိအိမ်တော်ဘက်ရဲ့ဆွေမျိုးသားချင်းတွေကဟိုအသက်အန္တရာယ်ရှိတာတို့နောက်ပြီးတော့ကျမကြီးအသေးအတန်ညံ့တာတို့အဲ့ဒါလေးတွေကြားရတဲ့အတွက်ကြောင့်မလို့အိမ်တော်ကြီးမှာစိတ်မကောင်းစရာလေးတွေကြုံရတတ်ပါတယ်။ကျမကြီးနဲ့ပတ်သက်ပြီးတော့အင်္ဂါသားသမီးတွေဟာလုံးဝစိတ်ထဲမှာအမြင်မကြည့်တာရင်းနေမောနေတာအသက်ရှူနေမဝနေတာဒါမျိုးလေးခံစားတတ်ပါတယ်ဒါကြောင့်ဒါလေးကိုဂရုစိုက်ပေးပါမတည့်တဲ့စားတောက်ကလေးတွေကိုရှောင်ပေးပါနော်နောက်ပြီးတော့အေးအေးလုံးဝမပတ်ပါစေနဲ့အေးအေးပတ်ပြီးမတည့်တဲ့စားစာစားပြီးဆိုလို့ချင်းမူးမော်ချင်တာပြုတ်အန်ချင်တာအဲ့ဒါလေးတွေဖြစ်တတ်ပါတယ်ဒါလေးဂရုစိုက်ပါနော်အင်္ဂါသားသမီးရဲ့တပတ်တာငြိမ်းချမ်းမှုကိုကြည့်တဲ့အခါမှာဒီတပတ်တာမှာငြိမ်းချမ်းမှုတွေမိမိစီကိုရောက်မလာသေးပဲနဲ့ပူရာတွေစူရာတွေနောက်တစ်ခါကျတော့တခုပြီးတခုခေါင်းရှုပ်စရာတွေတာဝန်ယူရတဲ့ကိစ္စတွေအဲ့ဒါတွေပဲမိမိစီကိုရောက်လာတတ်ပါတယ်။ဒါကြောင့်အင်မတန်မှကိုမနိုင်တဲ့အရာဆိုရင်လှုပ်ချတာပါ။ကိုနိုင်တဲ့အရာဆိုရင်စရောကိုရောလိုက်ပြီးတော့မှဖြည့်ရှင်းပြီးတော့ကူညီပေးလိုက်ပါ။ဒါဆိုရင်တော့မိမိတွေကုသိုလ်တဝက်တခုစိတ်ချမ်းသာမှုတဝက်ဒါလေးရရှိစေမှာပဲဖြစ်ပါတယ်။အင်္ဂါသားသမီးရဲ့ကံကိုကြည့်တဲ့အခါမှာဒီတစ်ဖက်တော်တွင်းတော့မှကံနဲ့အလုပ်လုပ်တဲ့သူတွေအရန်ကံရောမလုပ်ပါနဲ့။ဖြည်းဖြည်းနဲ့မှန်မှန်လေးလုပ်ပါပြီးတော့ညံဟိုတအားကြီးကုန်ပြီးတော့မလုပ်ပါနဲ့။အဲ့တော့ဒီတစ်ဖက်ရဲ့ထိကန်ဆန်းမယ်ဆိုရင်တော့လေးတလုံးထိကန်ဆန်းလို့ရပါတယ်လက်လာပါနဲ့ပတ်သက်ပြီးကြည့်တဲ့အခါမှာလက်လာပါပွင့်လန်းလာပါလိမ့်မယ်မိမိကဆဆမပြောသလိုပေါ့နော်ညံဟိုတအားယူကုန်မလို့ပဲနဲ့မိမိညံလေးကိုစဉ်စားစဉ်ချေသုံးသက်ပြီးတော့မှလုပ်ကြိမ်သွားမယ်ဆိုရင်ကံအားလည်းကောင်းနေမှာပဲဖြစ်ပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာပါတယ်ရှိလေဆိုတော့တက်ကြီးရွယ်အိုတွေအတွက်နောက်ဆန်တင်ရတာတက်ကြီးရွယ်အိုတွေကိုပူပန်ရတာတက်ကြီးရွယ်အိုတွေရဲ့ကျန်းမာရေးကိစ္စတွေကိုတာဝန်ယူပေးရတာဒါလေးတွေကျင်းဝတ်တတ်ပါတယ်အင်္ဂါသားသမီးတွေအတွက်တပတ်စာကံအထောက်ပံ့ဖြစ်စီဖို့ဆရာမရေရရာလေးပေးချင်ပါတယ်ပြုလို့ဆောင်ရရမယ်ရေရာလေးကမိမိရက်ွက်ထဲမှာပဲဖြစ်ဖြစ်မိမိတို့ရွာထဲမှာပဲဖြစ်ဖြစ်မိမိတို့လမ်းမှာပဲဖြစ်ဖြစ်ဒါမှမဟုတ်ကြုံကြိုက်တဲ့နေရာတနေရာမှာပဲဖြစ်ဖြစ်ဂျိုင်းခွက်ရှိတဲ့နေရာလေးတွေကိုမြေဖို့ပေးတာတော့လကောင်းအုံမိုးခွက်နဲ့လမ်းခင်းတာတော့လကောင်းနောက်ပြီးတော့ကြောက်ခဲလေးတွေနဲ့လမ်းခင်းတာတော့လကောင်းအဲ့လိုမျိုးလေးခင်းပေးလိုက်ခြင်းအားဖြင့်ကိုဖြစ်နေတဲ့အခက်အခဲတွေအလုံးစုံပြီးလဲပြီးမြောက်သွားမယ်အစင်လဲပြည်သွားမယ်နောက်ဘာလေးပဲလုံးလုံးလမ်းတည့်သွားမယ်လို့လည်းတွေ့ရပါတယ်ရှင်အခုတခါဆက်လက်နားဆင်ရမှာကတော့ပေါ်ထူသားပြည်မြတ်ကဟောဆန်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပေးတော့ကြအောင်ပါခင်ဗျာလိုက်ရန်ရှယ်ယာလေးလေးလှုပ်ပေးခဲ့ဖို့လေးစားစားပန်ကြားလိုက်ပါတယ်ခင်ဗျာအခုဗုဒ္ဓဟူးသားသမီးတွေကိုဆရာမဟောပေးမှာပဲဖြစ်ပါတယ်ဗုဒ္ဓဟူးသားသမီးမိတ်ဆွေများနားထောင်ပေးပါနော်ဗုဒ္ဓဟူးသားသမီးတွေဒီတစ်ပတ်ထဲမှာလေကိုလုပ်တဲ့အလုပ်ကိုသူတို့ဘာလာပြီးတော့ဟန်တားတာမျိုးကြုံရတဲ့တည်းအဲ့ဒီလိုဟန်မတားနိုင်အောင်မိမိဘက်ကနေပြီးတော့မှအလုပ်ကိုမြန်မြန်နဲ့ထက်ထက်မြက်မြက်နဲ့ပြီးပြအောင်လုပ်လိုက်ပါအဲ့လိုမျိုးမဟုတ်ဘဲနဲ့စဉ်းစားနေမယ်ချိန်ဆနေမယ်ဆိုရင်
ကိုလောက်ရတဲ့အရာလေးဟာရက်တန်သွားတာဒါမှမဟုတ်လို့ချင်းလည်းပဲမလုတ်ဖြစ်တော့တာအဲ့ဒါလေးကျွန်တော်တက်ပါတယ်ကိုကစိတ်ပါလက်ပါနဲ့ဒါလေးပေါ်နေပြီဆိုလို့ချင်းဖြတ်ခနဲ့ပေါ်ဆက်ခနဲ့လုံးအဘဆိုင်ပြီးတဲ့ခါကျွန်တော်တို့တင်ခဲ့တယ်လို့ပေါ့နော်အဲ့ဒီလိုမျိုးအတွေးလေးဝင်ပြီးတော့မှလုတ်လိုက်မယ်ဆိုရင်ဘုဒ္ဓဥသာသမီးတွေဒီတစ်ပတ်မှာဘာအလုပ်လေးပဲလုပ်လို့အဆင်ပြေနေမယ်နောက်ပြီးတော့ကိုမပြောရတဲ့အရာဆိုလို့ချင်းလည်းပဲရင်ထဲမှာဖဲထားကိုဒီဥစ္စာကိုပြောဖို့ပြောရတော့မယ်ဆိုလို့ချင်းပြောတဲ့ပြောတဲ့အရာလေးကိုဖြည်းဖြည်းနဲ့မှန်မှန်လေးနဲ့စဉ်းစားပြီးတော့မှပြောမယ်ဆိုလို့ချင်းလည်းပဲအစစအရာအဆင်ပြေသွားပါလိမ့်မယ်တချို့ဆိုရင်မပြောရဘူးတွတ်ဆုတ်တွတ်ဆုတ်ဖြစ်နေတာလေးတွေရှိတယ်နော်အဲ့တော့အဲ့လိုမျိုးလည်းမဖြစ်ပါနဲ့အယောင်ဝယ်သမားတွေဆိုရင်ဒီတစ်ပတ်ထဲမှာကိုကဒီပစ္စည်းကိုငါဒီဟာလေးတင်ရင်ကောင်းမလားဒါလေးတင်ရင်ငါမြတ်ပါမလားအဲ့ဒီလိုတွေတွေးဝင်နေတာရှိတယ်တင်ပလတ်ဘယ်လိုပဲဖြစ်ဖြစ်ကိုရောင်းရမယ်ဒါဒီပစ္စည်းလေးငါအသက်ဆန်းနေတယ်ဒါလေးကိုရောင်းကြည့်မယ်အဲ့ဒါကိုအရေးချင်းပဲဘယ်လိုကိုအရေးချင်းလဲဆိုတော့ဒီပစ္စည်းလေးအသက်ဟာဒါဈေးပေါ်မှာမပေါက်သေးဘူးအဲ့မပေါက်သေးတဲ့ပစ္စည်းလေးကိုငါရဲရဲတင်းတင်းနဲ့ယုံကြည်မှုအပြည့်ရှိပြီးတော့မှအရင်ဆုံးဟိုဒါဖောက်ထုတ်နိုင်တယ်ဆိုလို့ချင်းကျိတ်ဒီပေါက်ရရှိမယ်အောင်မြင်မယ်အမြတ်အဆုံးလည်းရှိတယ်အဓိကကိုကတိုးဆုံတိုးဆုံနဲ့လုံးဝမဲ့အရာတခုမလုပ်သေးဘဲနဲ့နှောင့်နှေးနေတဲ့အတွက်ကြောင့်မလို့ဒီဟာကမဖြစ်သေးတာပေါ့နော်အမှန်မှဖြစ်ဖို့ရှိပြီးသားဒါပေမဲ့မဖြစ်သေးဘူးဘာကြောင့်လဲဆိုတော့ကိုတွန့်နေတဲ့အတွက်ကြောင့်မလို့ဒါကြောင့်တိုးဆုံတိုးဆုံမလုပ်ပါနဲ့ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာဘုဒ္ဓဟူသားသမီးတွေဒီတစ်ပတ်တာကာလတခုမှာမိမိလူချင်းတောင်းတနေတဲ့အရာဟာမိမိစီကိုမဆိုင်မတော့နဲ့ရောက်လာလိမ့်မယ်။ဘာကြောင့်ရောက်လာတာလဲ။တစုံတစ်ယောက်ကဖြည့်ဆည်းပေးလို့ရောက်လာတာပဲဖြစ်ဖြစ်မိမိကရခင်ကနေကကြိုတင်ပြီးစုဆောင်းလို့ဒီအချိန်မှာဟိုရယူလက်ထဲမှာရယူလိုက်တာပဲဖြစ်ဖြစ်ဘလို့ပုံစံမျိုးနဲ့ပဲရောက်ရောက်ရရှိစီမယ်။ဝင်လာပြီးအဲ့ဒါလေးကိုတွေ့ရပါတယ်။မိတ်ဆွေကံကိုကြည့်တဲ့အခါမှာဘုဒ္ဓဟူသားသမီးတွေဒီဒီတစ်ပတ်ရဲ့မိတ်ဆွေချင်းနေရာကိုကြည့်လိုက်တဲ့အခါမှာဟိုသူ့ထက်ငါပေါ့နော်။နည်းအပြိုင်ဆိုင်လေးတွေရှိနေပါတယ်အဲ့တော့အဲ့ဒီအပြိုင်ဆိုင်လေးတွေကိုကောင်းထဲမှာဖယ်ပြီးတော့ကိုလုံးဆရာရှိတဲ့အရာလေးတွေကိုဖြည်းဖြည်းနဲ့မှန်မှန်ကန်ကန်လုပ်သွားနိုင်တယ်ဆိုရင်ကိုလုံးရမယ့်အရာလေးတွေဟာအဆင်ပြေမယ်ချောမွေ့မယ်အောင်မြင်မယ်လို့တွေ့ရပါတယ်ဘုဒ္ဓသာသမီတွေအိမ်အခြေအနေကိုကြည့်တဲ့အခါမှာအိမ်အပေါ်မှာကိုယ့်ရဲ့စိတ်ထဲကနေပြီးတော့ပေါ့နော်ကိုပြစ်တင်တာဒါမှမဟုတ်ချင်းအိမ်နဲ့ပတ်သက်ပြီးဆိုလို့ချင်းကိုယ့်စိတ်ထဲမှာအမြင်လွဲနေတာအထင်မှားနေတာအဲ့ဒါတွေအကုန်လုံးခေါင်းထဲကနေထုတ်လိုက်ပါအဲ့တော့သူ့ဟာနဲ့သူကိုယ့်ဟာနဲ့ကိုလုံးဆရာရှိတာပဲကိုမှန်ကန်လုပ်သွားပါအိမ်မှာရှိနေတဲ့အရာတွေအတွက်ကိုကမွန်းချက်နေတယ်ဆိုကြပါစို့အဲ့မွန်းချက်နေတဲ့အရာလေးတွေကိုကိုယ့်စိတ်ထဲမှာဖယ်ထုတ်လိုက်ပါဒါဆိုရင်ကိုလုံးဝမဲ့အရာတခုကိုကိုကစိတ်ပါလက်ပါနဲ့လုပ်ဖြစ်သွားပါလိမ့်မယ်မဟုတ်ဘဲနဲ့ဒီအိမ်ကိုနှောင့်နေပြီးတော့သိတယ်မလားအိမ်နဲ့ပတ်သက်ပြီးတော့တို့ဆိုတို့ဆိုဖြစ်နေတယ်နောက်တစ်ခါကျတော့အိမ်နဲ့ပတ်သက်ပြီးစိတ်မောနေရတဲ့အကြောင်းတရားတွေရင်ထဲမှာပြည့်နေပြီဆိုရင်အရှိကိုအလုပ်လုပ်လို့မနိုင်တော့ဘူးဒါကြောင့်မလို့ဒီဟာတွေကိုဖယ်ရှားပလိုက်ပါမကောင်းတဲ့အရာတွေဆိုရင်စိတ်ထဲကနေထုတ်ပလိုက်ပါအပြည့်မြင်တဲ့အရာတွေလည်းဖယ်ပလိုက်ပါဘုဒ္ဓသာသမီရဲ့အောက်လက်ငယ်သားသာသမီရဲ့ပတ်သက်တဲ့ကံအားကိုကြည့်တဲ့အခါမှာအင်မတန်မှကံအားကောင်းပါတယ်အောက်လက်ငယ်သားကောင်းလေးတွေလည်းရရှိမယ်တချို့ဆိုရင်ကိုကဒီမှာအလုပ်တွေတအားလုပ်နေရတယ်ကိုယ့်စီမှာအလုပ်သမားကောင်းလေးတွေလူချင်းနေတယ်ရတော့မယ်နော်လူသမားကောင်းလေးတွေဒီတစ်ပတ်တော်တဲ့မှာလူယုံလူကောင်းအလုသမားကောင်းလေးတွေအင်မတန်တော်တဲ့အင်မတန်စိတ်ထားကောင်းတဲ့လူသမားကောင်းလေးတွေတွေ့ရှိမယ်လို့လည်းပဲတဲတော်နမိတ်မှာပေါ်ပြနေပါတယ်ရန်အန်ဒီရေလုံးဝမတွေ့ရပါဘူးဘုဒ္ဓဟူသားသမီးတွေကမိမိအတွက်ရန်မရှိဘဲနဲ့အေးချမ်းနေတဲ့နမိတ်ကလေးတွေကိုတွေ့ရပါတယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးကြည့်တဲ့အခါမှာဘုဒ္ဓဟူသားသမီးတွေသည်မိမိအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့မိမိအိမ်တော်ဘက်အပေါ်မှာအလိုမကျတာမိမိအိမ်တော်ဘက်ကိုစိတ်တိုင်းမကျတာတချို့ဆိုလို့ချင်းမိမိအိမ်တော်ဘက်ကိုစကားတွေများရန်တွေများပြဿနာတွေတက်ပြီးတော့မှအိမ်မောကြီးမောင်းချောင်လိုက်တာပြီးပြန်လာမှကိုကြောက်နေတာအဲ့လိုမျိုးတွေတောင်ဖြစ်နေတယ်ဒါကြောင့်မို့လို့အဲ့ဒီလိုမျိုးတွေစိတ်ထဲမှာထားပါနဲ့နော်ဘာလို့လဲဆိုတော့လင်းနဲ့မရရှာနဲ့သွားဆိုတဲ့စကားလေးလည်းရှိပါတယ်ဒါကြောင့်မို့လို့တယောက်နဲ့တယောက်သီးခံပြီးတော့နားလည်မှုပြောင်းနေပါပြီးတော့ဗုဒ္ဓဥသာသမီးရဲ့အခြေအကံကိုကြည့်လိုက်တဲ့အခါကျတော့မိမိချစ်သူတွေနဲ့မိမိနဲ့ကြားထဲမှာဈာဝယ်တယောက်ရှိနေပါတယ်အဲ့ဈာဝယ်တယောက်ရဲ့စကားတွေကိုယုံပြီးတော့နှစ်ယောက်ကအမြဲတမ်းပြဿနာလေးတွေကြုံရတတ်ပါတယ်ကျမကြီးနဲ့ပတ်သက်ပြီးကြည့်တဲ့အခါမှာဘုဒ္ဓဥသာသမီးတွေဟာဒီတစ်ပတ်တော့ကာလတစ်ခုမှာသူ့ထက်တန်ယုံလေးတွေရှိပါတယ်သူ့ထက်တန်ယုံဆိုတာကလေတစုံတစ်ခုခုဥမာခလုတ်တိုက်လို့ခြေသေးလေးပဲ့သွားလို့သူ့ထက်သွားတာဒါမှမဟုတ်လို့ချင်းလဲခလုတ်တိုက်လို့ဒူးထိသွားတာအဲ့လိုမျိုးလေးတွေဖြစ်တတ်ပါတယ်ဒါလေးတွေကိုစိုက်ပေးပါဘုဒ္ဓဥသာသမီးရဲ့ငြိမ်းချမ်းမှုကြည့်တဲ့အခါမှာဒီတစ်ပတ်တာကာလတစ်ခုမှာမိမိနဲ့ပတ်သက်ပြီးတော့လေအေးချမ်းမှုငြိမ်းချမ်းမှုဆိုတာမိမိစိတ်ပေါ်မှာမူတည်ပါတယ်မိမိစိတ်ကအရာရာကိုနားလည်ပေးနိုင်တယ်မိမိစိတ်ကအရာရာကိုကြည်ပြူနေတယ်ဆိုရင်စိတ်ချမ်းသာမှုကမိမိစိတ်ကိုချက်ချင်းတုံ့ပြန်မှုကရရှိနိုင်တယ်မိမိစိတ်ကအလိုမကျဘူးတစ်ခုပြီးတစ်ခုဒေါသတွေထွက်နေတယ်စိတ်တွေတူနေတယ်ဆိုရင်အဲ့ဒီငြိမ်းချမ်းမှုတွေကမိမိနားမှာရောက်မလာဘဲနဲ့မိမိအဝေးဆုံးမှာပဲရှိနေပါလိမ့်မယ်ဒါကြောင့်ငြိမ်းချမ်းမှုဟာမိမိရဲ့စိတ်နဲ့ဆိုင်နေတဲ့အတွက်ကြောင့်စိတ်ချမ်းသာအောင်နေပါဘုဒ္ဓဥသာသမီးရဲ့ကံကိုကြည့်တဲ့အခါမှာကံအခွန်လည်းအရန်ကောင်းပါတယ်ဘုဒ္ဓဥသာသမီးတွေကံနဲ့ပတ်သက်ပြီးအလုပ်လုပ်တဲ့သူဆိုရင်ဒီတစ်ပတ်ထဲမှာကျင်းသေးပေါကံအရန်ကောင်းပါတယ်တေချာပေါက်လေအဆင်ပြေပါလိမ့်မယ်ဒါကြောင့်မို့လို့ဘုဒ္ဓဥသာသမီးတွေထီကံဆန်းမယ်ဆိုရင်၃ညတစ်လုံးပါတဲ့ဟာကိုထီကံဆန်းမှာတေချာပေါက်ထီကံအားကောင်းနေမှာပဲလက်လာပါနဲ့ပတ်သက်ပြီးတော့တေချာပေါက်ဝင်လာပါလိမ့်မယ်လက်လာပါအလုံးရှင်လန်းလာပါလိမ့်မယ်ရစီရရှိတဲ့ပတ်စံဆိုရင်လည်းကျင်းသေးပေါက်ဝင်လာဖို့ရှိပါတယ်အလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲတဲ့မိမိရင်ထဲမှာတရားမျှတခြင်းဆိုတာကိုလက်ခံထားပါဒီလိုတရားမျှတခြင်းရှိပြီဆိုရင်ကိုကပဲဖြစ်ဖြစ်သူများကပဲဖြစ်ဖြစ်ကိုနဲ့ပတ်သက်တာပဲဖြစ်ဖြစ်သူများနဲ့ပတ်သက်တာပဲဖြစ်ဖြစ်အလုံးဟာမျှမျှတာတာနဲ့အစီလျော်တက်နေတဲ့အရာမျိုးလေးတွေပဲကျွမ်းဝမှာပဲဖြစ်ပါတယ်ရှင်ဘုဒ္ဓဟူသာသမီးတွေအတွက်ကိုဆရာမ
တပတ်စာယရိယာလီကံထောက်ပံ့ပေးကြပါလေပြုလို့ဆောင်ရွက်ရမယ်ယရိယာလီဟာဘုလိုဥဒသမီးဒီမိမိနေအိမ်ကဖျားမှာပန်းဝါခွနပွင့်လူရန်ပေးပါပန်းဝါခွနပွင့်ဆိုတဲ့နေရာမှာနှီးစီပန်းအဝါရောင်တို့ဂန္ဓမာပန်းအဝါရောင်တို့အဝါရောင်ဖြစ်ရင်ရပါတယ်အဲ့တော့အဝါဘာပန်းပဲဖြစ်ဖြစ်တချို့ဆိုလို့ချင်းစိဘာခေါ်လဲစိန်ပန်းလားဟုတ်မဟုတ်စိန်ပန်းမဟုတ်စိန်ချဲလားအဲ့စိန်ချဲပန်းလေးတွေလည်းပဲရတယ်နော်အဝါရောင်ဖြစ်ရင်ပြီးရောကြိုက်တဲ့ပန်းလူတချို့တခြားနိုင်ငံကဆိုလို့ချင်းအဲ့လိုအခေါ်ဝေါ်တော့မတူကြဘူးဒါပေမဲ့ပန်းဝါပေါ့နော်အဲ့ပန်းအဝါရောင်လေးအိမ်ပြားမှာခုနှစ်ပွင့်ထူလိုက်တာနဲ့မိမိဖြစ်ချင်နေတဲ့အခက်ခဲတွေမှန်သမျှနှောင့်နှေးမှုမရှိဘဲနဲ့တေချာပေါက်အစီအပြေလာမှာပဲတွေ့ရပါတယ်အခုတခါနာစင်ရမှာကတော့ကြာသာပြေးသားမိများအတွက်ဟောစာကြီးပဲဖြစ်ပါတယ်ခင်ဗျာကြာသာပြေးသားသမီးတွေအတွက်ဟောပြောပေးမှာဖြစ်ပါတယ်ကြာသာပြေးသားသမီးများနားထောင်ပေးပါရှင့်ကြတာပိသားသမီးတွေရဲ့တပတ်စာမှာလုပ်ငန်းနဲ့ပတ်သက်ပြီးတော့ကိုလုံးလိုက်တဲ့အရာလေးတွေမှာပို့ပြီးတော့မှဒါနနဲ့ပတ်သက်တဲ့အရာလေးတွေအများဆုံးပါပါလိမ့်မယ်အလူတန်းလေးတွေပို့ပြီးလုပ်ဖြစ်နေမယ်အလူရည်ဆက်လက်နဲ့မကွာအများနဲ့လှူဒန်းနိုင်နေမယ်ဥပမာရောင်းဝယ်သမားတွေဆိုရင်ရောင်းဝယ်တွေရောင်းမဝယ်ပန်းတွေပွင့်ပြီးတော့တပတ်စာမှာပေါ့နော်ဒေါက်ရှောက်ကိုပါလိရှိနေလို့မဟုတ်ဘဲနဲ့ဟိုဒေါက်ရှောက်လှူဖြစ်နေတဲ့ကြောင်းတရားလေးတွေပေါ်လာပါလိမ့်မယ်ဒါကြောင့်အလူတန်းလေးတွေပို့ပြီးတော့အားသာနေတာကိုတွေ့ရပါတယ်နောက်ဝင်တန်းလကစားလုပ်ကြနေသူဆိုလို့ချင်းယာရုတက်တာနေရာကောင်းရတာသင်တန်းတွေတက်ရတာအဲ့လိုဓမိကောင်းလေးတွေတွေ့ရပါလိမ့်မယ်ဥစ္စာပစ္စည်းနဲ့ပတ်သက်ရင်တော့မိမိရှိနေတဲ့ပစ္စည်းလေးတွေခဏတာထွက်တတ်ပါတယ်။ဒါပေမဲ့ခဏတာထွက်တယ်ဆိုတာတေချာပေါက်ဒီတစ်ပတ်ထဲမှာပြန်ရရှိမယ်။သို့တော့တစ်ခုခုကိုလိုအပ်နေလို့ကိုထုတ်လိုက်ရတယ်ဆိုတဲ့နမိတ်ပေါ်နေပါတယ်။ဥစ္စာပစ္စည်းနဲ့ပတ်သက်တာမိတ်ဆွေနဲ့ပတ်သက်တာဥပမာပေါ့နော်။ကိုယုံကြည်မှုတစ်ခုခုနဲ့ရွှေပဲဖြစ်ဖြစ်ဒါမှမဟုတ်ရင်ကားပဲဖြစ်ဖြစ်စိုင်းကယ်ပဲဖြစ်ဖြစ်စပိန်နဲ့ပဲဖြစ်ဖြစ်စပိန်ပဲဖြစ်ဖြစ်ပေါ့နော်။မိတ်ဆွေတွေကိုဥပမာငှားလိုက်တယ်။မိတ်ဆွေတွေကိုယုံကြည်လို့ပေးလိုက်တယ်။အဲ့ဒီအပေါ်မှာမိတ်ဆွေတွေကတစ်ခုခုတစုံတရာလေးတွေချွတ်ချော်လွဲချော်ပြီးတော့မှကိုယ့်ပစ္စည်းတစ်ခုခုဆုံးရှုံးသွားစီတဲ့အကြောင်းတရားလေးတွေပေါ်လာတတ်ပါတယ်။ဒါကြောင့်ကိုယ့်ပုံလေးလေးပြောရရင်တော့ဒီတစ်ပတ်မှာချီးတာလေးတွေငှားတာလေးတွေကိုခဏရပ်တန့်ပေးပါ။ဒီတစ်ပတ်ကြော်သွားရင်တော့ကြိုက်တဲ့သူကိုချီးငှားပါ။အိမ်နဲ့ပတ်သက်ပြီးတော့ကြည့်နေတဲ့အခါမှာကျောင်းသားလေးတာသမီးမိတ်ဆွေတွေဒီတစ်ပတ်တာကာလမှာအိမ်ကိုအကြောင်းပြုပြီးတော့စိတ်ချမ်းသာစရာကြည်နူးစရာကိစ္စရပ်တွေပေါ်လာတတ်ပါတယ်ဥပမာတချို့ဆိုရင်အိမ်နဲ့ပတ်သက်ပြီးအိမ်ခန်းငှားကျင်တဲ့သူတွေတချို့ဆိုအိမ်နဲ့ပတ်သက်ပြီးတော့ရောင်းဝယ်လုပ်ကင်တဲ့သူတွေတချို့ဆိုရင်အိမ်ပြင်ကျင်တဲ့သူတွေအိမ်ဆောက်ကျင်တဲ့သူတွေတရားပေါက်အစီအပြေပါလိမ့်မယ်အဲ့တော့အိမ်နဲ့ပတ်သက်ပြီးတော့စိတ်ချမ်းသာစရာလေးကြုံရပါလိမ့်မယ်အောက်လည်းငယ်သားသားသမီးတွေအတွက်ကိုပူပန်နေရပါလိမ့်မယ်။ဥပမာကျမ်းမာရေးကြောင့်ပူပင်မပူရင်ငွေကြေးကြောင့်ပူအဲ့ဒီနှစ်ခုတည်းတစ်ခုခုကြောင့်ပူပန်နေရတာမျိုးတွေ့ရပါတယ်။ကျားသားပြီးသားသမီးတွေရန်အန်ဒီရေစူးစူးဝါတော့မရှိဘူး။သို့တော်မိမိကိုပြန်ဆိုင်တာမိမိကိုအတိုက်ခိုက်ကလေးတွေလုပ်နေတာဒါလေးတော့ကြုံရတတ်ပါတယ်။ဒါပေမဲ့မိမိအတွက်ကတော့မပြောပါတော့ပါဘူး။ကျားသားပြီးသားသမီးရဲ့အခြေအကံကိုကြည့်တဲ့အခါမှာအကြီးကဲတွေကြောင့်လူကြီးတွေကြောင့်မိမိချစ်သူနှုတ်ကြားထဲမှာအရာရာကိုရှေ့ဆက်မတွေ့ရဘဲနဲ့တို့ဆုံတို့ဆုံဖြစ်နေတဲ့အကြောင်းတရားလေးတွေပေါ်လာတတ်ပါတယ်။အိမ်တော်ရှင်မိတ်ဆွေတွေတက်ကတော့အိမ်တော်ကြီးအေးချမ်းတာယာနေမှာပဲဖြစ်ပါတယ်။ကျမကြီးနဲ့ပတ်သက်ပြီးတော့စိုးချိုးမရှိပါဘူး။တို့ပြီးတော့လည်းပဲသွားတာလာတာဥပမာခီးသွားတယ်ပေါ့နော်။ပြီးတွင်မဲ့ဖြစ်ဖြစ်ပြီးပါပဲဖြစ်ဖြစ်ခီးသွားနေတယ်လည်းအဲ့လိုမျိုးရုတ်တရက်ဖြစ်စေတဲ့ခလုတ်တိုက်တဲ့အရာလေးတွေတော့ဂရုစိုက်ပေးပါနော်။ကျသာမိသားသမီးရဲ့ငြိမ်းချမ်းမှုကိုကြည့်တဲ့အခါမှာငြိမ်းချမ်းမှုတွေအေးချမ်းမှုတွေကြည်နူးမှုတွေစိတ်ချမ်းသာစရာတွေမိမိစီကိုရောက်ရှိပိုင်ဆိုင်မှာပဲဖြစ်ပါတယ်။ကြတာမိသားသမီးရဲ့ကံကိုကြည့်တဲ့အခါမှာကံရဲ့အခွင့်အလမ်းလေးတွေဟာငြိမ်းနေတယ်။ဒါကြောင့်မို့လို့အရန်ကံရောဆွတ်ပြီးတော့ဘာမှမလုပ်ပါနဲ့။ထိထိသိသိလေးလုပ်သွားမယ်ဆိုရင်အဆင်ပြေပါတယ်။ကြတာမိသားသမီးမိတ်ဆွေများဒီတစ်ပတ်တာမှာထီကံဆန်းမယ်ဆိုရင်နှစ်တလုံးထီကံဆန်းလို့ရပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာဝင်နေဟာတော့ဝင်နေဒါပေမဲ့ထွက်တာတွေကအရန်များနေပါတယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲဆိုတော့အောက်လည်းငယ်သားတွေကြောင့်နောက်တစ်ခါကျတော့ကိုခေါ်ထားတဲ့သူကိုခိုင်းထားတဲ့ကလေးတွေဒါမှမလို့ချင်ရင်လည်းပဲကိုယုံကြည်ရတဲ့လူတွေအတွက်ကိုကို့မှာတစ်ခုပြီးတစ်ခုဆိုသလိုစိုးရိမ်နေရတာပူပန်နေရတာအဲ့ဒါတွေကငွေကြီးလဲပါတယ်။နောက်လူငွေအကန့်လေးလဲပါတယ်။ဒါလေးကြောင့်ကတပါတယ်။ဇာတာပိသားသမီးအတွက်ကိုကံအထောက်ပံ့ရစီကိုဆရာမရေဒီယာလေးပြီးချင်ပါတယ်။ပြုလို့ဆောင်ရွက်ရမယ်ရေဒီယာလေးကတော့ကျသာမိသားသမီးများတပတ်တာကာလတစ်ခုမှာအဋိဌာန်လေးဝင်ပေးပါမုံလုံးရီပေါ်ထူပေးပါအဲ့တော့မုံလုံးရီပေါ်မလွယ်တဲ့သူတွေကကြတော့ပေါင်မုံကိုလို့စီလေးတုပ်ပြီးတော့မှဖះမှာဆွန့်တော်လေးကပ်ပေးပါအဲ့တော့ဗနဲ့ချက်ဖြစ်ဖြစ်ရပါတယ်တပကံဆိုရင်ရပါတယ်အဋိဌာန်ဝင်ရမှာကကြတော့ဘဂဝါဆိုတဲ့အဋိဌာန်လေးဝင်ပေးပါဥပမာပရိစိတ်ကေပေါ်နော်ကိုက28လုံးလေးပဲနိုင်နိုင်တရား7လုံးပရိလေးပဲနိုင်နိုင်ကိုလုံးပရိလေးပဲနိုင်နိုင်ဘဂဝါဘဂဝါဆိုပြီးတော့မှကိုဘတ်စိတ်ပေးပါဒါဆိုရင်တပတ်တာခက်ခဲနေတဲ့ခက်ခဲချက်တဲ့မှန်သမျှဒီဂါထာလေးဒီဂုံတော်လေးကိုအမြင်နဲ့ပရိစိတ်ပြီးတော့ပွားများနေခြင်းကြောင့်မိမိဖြစ်ချင်တဲ့အရာလေးတွေပြည့်စုံအောင်မြင်စေမှာပဲဖြစ်ပါတယ်ရှင်အခုတစ်ခါဆက်လက်နားဆင်ရမှာကတော့ကြာသားမိများတို့ဟောစာကြီးပဲဖြစ်ပါတယ်ခင်ဗျာ
ောက်ချသားသမီးတွေအတွက်တပတ်စာဟောစနလေးဟောပြောမှာပဲဖြစ်ပါတယ်။တောက်ချသားသမီးတွေဒီတစ်ပတ်တာကာလတစ်ခုမှလေးကိုလုံးလိုက်တဲ့အလုပ်ကလေးတွေဟာအမှားယွင်းလေးတွေတွေ့ရတတ်ပါတယ်။အဓိကတော့အပြောအဆိုလေးလည်းသတိထားပေးပါ။ကိုနဲ့အထက်လူကြီးနဲ့ပြောရဆိုရတာကိုနဲ့လုပ်ဖို့ကင်ဘက်နဲ့ပြောရဆိုရတာအဲ့ဒီအပြောအဆိုလေးတွေမှာကိုယ့်ဘက်ကနေပြီးတော့အရာရာမျိုးချလိုက်ပါ။မှန်ကန်နေပေမဲ့လေတအားကြီးကိုယ့်ဘက်ကပြောလို့မရတဲ့အချိန်ကာလတစ်ခုဖြစ်တဲ့အတွက်ကြောင့်မို့လို့စကားနည်းနည်းပြောပြီးတော့အလုပ်များများလုပ်စီခြင်းပါတယ်။နောက်အယောင်ဝယ်သမားတွေဆိုရင်အယောင်ဝယ်တွေမှားတာတချို့ဆိုရင်ဒီပစ္စည်းကဥပမာ200ရံပစ္စည်းဒါပေမဲ့ကိုရောင်းလိုက်တဲ့ဥစ္စာဈေးတစ်ခုနဲ့ရောင်းလိုက်တာအဲ့တော့ကိုအမျက်တွေထွက်သွားတာဒါမျိုးလေးကျုံ့တတ်ပါတယ်ဒါကြောင့်အမှားမြင့်ဖြစ်တဲ့တွေယူဆိုင်ပါနော်ဥစ္စာပစ္စည်းနဲ့ပတ်သက်ရင်တော့မိမိစီမှာကိုမှန်းထားတဲ့ကိစ္စလေးတွေရွှေပဲဖြစ်ဖြစ်ကားပဲဖြစ်ဖြစ်ဆိုင်ကယ်ပဲဖြစ်ဖြစ်စက်ဘီးပဲဖြစ်ဖြစ်နော်စိုက်ကားပဲဖြစ်ဖြစ်ကိုလိုချင်တောင်းတနေတဲ့အရာလေးကမိမိစီကိုရောက်ရှိလာမယ်ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ဝင်လာမယ်လို့တွေ့ရပါတယ်မိတ်ဆွေကံကိုကြည့်တဲ့အခါမှာမိမိကိုမိတ်ဆွေတွေကချစ်သူခင်သူတွေပေါ်များပြီးတော့မှမိတ်ဆွေရဲ့အကူအညီကောင်းလေးတွေမိတ်ဆွေရဲ့အထောက်ပံ့ကောင်းလေးတွေများစွာရရှိစေမှာပဲဖြစ်ပါတယ်။အိမ်နဲ့ပတ်သက်ပြီးတော့ကြည့်ရှုတဲ့အခါမှာမိမိအိမ်ကနေပြီးတော့မှကိုယ်မမျော်လင့်တဲ့အကူအညီမျိုးမမျော်လင့်တဲ့အထောက်ပံ့ကောင်းမျိုးပေါ့နော်။ဒါမျိုးလေးပေးတတ်ပါတယ်။ဒါကြောင့်မို့လို့အိမ်နဲ့ပတ်သက်ပြီးတော့ကြည်နူးစရာစိတ်ချမ်းသာစရာလေးကျွမ်းဝတ်တတ်ပါတယ်။အောက်လည်းငယ်သားသားသမီးနဲ့ပတ်သက်ရင်တော့တခုပြီးတခုဆိုသလိုပူပန်တရားတက်ပါတယ်ဥပမာကျမ်းမာရေးမကောင်းလို့ဒါမှမဟုတ်ရင်ပညာရေးနဲ့ပတ်သက်ပြီးတော့စွန့်ရည်နေရတာဒါမှမဟုတ်လို့ချင်းရင်တစုံတစ်ခုကိုတခုခုမှသွားပြီးတော့ပြဿနာတက်လိုက်လို့ရန်ရှာလိုက်လို့အဲ့လိုအကြောင်းမျိုးမျိုးလေးတွေကြောင့်မို့လို့အောက်လည်းငယ်သားသားသမီးတွေအတွက်ပူပန်တရားတက်ပါတယ်တောက်ချသားသမီးရဲ့ရန်အန်ဒီယိုကြည့်လိုက်တဲ့အခါမှာမိမိစီမှာစိုးဝါတဲ့ရန်အန်ဒီယိုမျိုးတော့မရှိပါဘူးဒါပေမဲ့မိမိပြောလိုက်ပြီဆိုရင်ကိုပြောလိုက်တဲ့အရာတခုကိုလုံးဝဖယ်ချပလိုက်တာကိုပြောလိုက်တဲ့စကားတခုကိုလူရမသွင်းတာအဲ့ဒါမျိုးလေးတော့ခံရတတ်ပါတယ်ဒါကြောင့်ဒါလေးယူဆိုင်ပေးပါတောက်ကြသားသမီးရဲ့အခြေအကံကိုကြည့်တဲ့အခါမှာအချစ်တတိတွေ့ရတတ်ပါတယ်နောက်ပြီးတော့ချစ်သူအစ်တတိလည်းရရှိဖို့ဟိုကြုံရတတ်ပါတယ်အိမ်တော်ရင်းနဲ့ပတ်သက်ပြီးကြည့်လိုက်တဲ့အခါမှာအိမ်တော်ရှင်မိတ်ဆွေများအောက်လည်းငယ်သားဥပမာပေါ့နော်ကိုကသားသမီးမရှိဘူးသားသမီးယရနာရင်သွေးယရနာလေးရနိုင်တယ်သားသမီးကိုကတော့မရနိုင်တော့ဘူးဘာလို့ဆိုတော့ကိုဒီသားသမီးရဖို့အနေထားမျိုးမရှိတော့ဘူးဆိုရင်တူတွေတူမတွေအောက်လည်းငယ်သားတွေဒါမျိုးကိုကိုကတယောက်ယောက်ကိုအကောင်းဆုံးထောက်ပံ့ပေးလိုက်တာအကောင်းဆုံးကူညီပေးလိုက်တာကိုဝမ်းနဲ့လွယ်ပြီးတော့မွေးတကယ်တို့ကူညီပေးလိုက်ရတာဒါမျိုးလေးကျန်ဝတ်တက်ပါတယ်တောက်ကြသားသမီးရဲ့ကျမ်းမာရေးကိုကြည့်လိုက်တဲ့အခါမှာဥမာလက်မောင်းတွေကြိုက်တာနောက်ပြီးတော့လက်တွေထုံတလို့လို့ကျင်းတလို့လို့ကတ်တလို့လို့ဒါမျိုးလေးတွေကျန်ဝတ်တက်တာဒါလေးကိုဂရုစိုက်ပေးပါတောက်ချသားသမီးရဲ့ငြင်းချမ်းမှုကြည့်တဲ့အခါမှာတပတ်တာကာလကိုကြည့်လိုက်တဲ့အခါကျတော့ဘလုံးနည်းနဲ့မှမိမိစီကိုငြင်းချမ်းမှုကမရှိသေးဘူးအရာရာကိုဘွန်းချက်ပြီးတော့မောနေရတယ်လို့တွေ့ရပါတယ်။ကံနဲ့ပတ်သက်ပြီးကြည့်လိုက်တဲ့အခါမှာကံရဲ့အခွင့်အလမ်းကောင်းတွေကံရဲ့ထောက်ပံ့ကောင်းတွေတရားဖို့ရရှိစီမှာပဲဖြစ်ပါတယ်။ဒါကံနဲ့အလုပ်လုပ်တဲ့သူတွေအင်မတန်ကောင်းတွေအဲ့တော့ထီထိုးကံဆန်းကျင်တဲ့သူတွေဆိုရင်ခွန်တလုံးကိုအပိုင်ကံပြီးတော့ထီထိုးကံဆန်းပဲဆိုရင်ထီကံအားကောင်းပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့ဝင်လာမစဲတဲတဲရရှိစီမှာပဲဖြစ်ပါတယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာကတော့မိမိအတွေ့ကြည့်ခဲ့တဲ့အမျိုးသမီးအမိတ်ဆွေပဲဖြစ်ဖြစ်ပေါ့နော်အိမ်ကအကြီးကဲအမေပဲဖြစ်ဖြစ်အတော်ပဲဖြစ်ဖြစ်အမပဲဖြစ်ဖြစ်သူတို့တွေအတွက်ကိုကိုကအင်မတန်ကောင်းရှုပ်ပေးနေရတယ်ငွေကြီးလည်းဖြစ်ဖြစ်ပဲလူမှုရေးလည်းဖြစ်ဖြစ်ပဲအဲ့ဒီလူတွေအတွက်ကိုပူပန်ပေးနေရတာမျိုးကြောင့်ရတတ်ပါတယ်ဒါကြောင့်တောက်ကြသားသမီးမိတ်ဆွေများကံရဲ့အထောက်ပံ့ကောင်းရစီဖို့အတွက်ဆရာမယတရားလေးပေးချင်ပါတယ်ပြုလို့ဆောင်ရွက်ရမယ့်ယတရားလေးကမိမိဒီအိမ်ကဖရားမှာဖရားမိုင်အတိုင်ကြီးပေါ်မှာအတိုင်သေးဆင့်ထွန်းနေယတရားလေးလုပ်လိုက်ပါတချို့ဆိုရင်လုပ်ငန်းနဲ့ပတ်သက်ပြီးတော့တည်လွဲလွဲနေတာအဲလုပ်ငန်းနဲ့ပတ်သက်ပြီးချွတ်ချော်နေတာအလုံးမှာမှားယွင်းနေတဲ့အရာအဲ့ဒီအကြောင်းအရာလေးတွေလုံးဝမရှိတော့ပါဘူး။ဒါကြောင့်ဖျောင်းနိုင်အတိုင်ကြီးပေါ်မှာအတိုင်သေးဆင့်ပြီးတော့မှမီးပူစော်ခြင်းဖြင့်ကိုတပတ်တာကာလတစ်ခုမှာခက်ခဲကြက်တင်းနေတဲ့အရာတွေအားလုံးရှင်းလင်းပြီးတော့မှအဆင်ပြေချုံးဝင်ဆိုတဲ့နိမိတ်တွေရရှိစေပါပဲဖြစ်ပါတယ်ရှင်။အခုတစ်ခါဆက်လက်နားဆင်ရမှာကတော့စတေတောင်းကြီးများအတွက်ဟောဆရာကြီးပဲဖြစ်ပါခင်ဗျာဆက်လက်နားဆင်ပြီးတော့ကြပါအောင်ခင်ဗျာလိုက်ရန်ရှယ်လေးလေးလုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာစနေသားမိများတပါအခုစနေသားသမီးတွေအတွက်ကိုဟောဆရာလေးဟောပြောပေးမှာပဲဖြစ်ပါတယ်ဟုတ်ကဲ့တီတီဆိုတဲ့အောက်ပိုင်းရှင်မကြီးအခုထုံးလိုက်မယ်တဲ့ဟုတ်ကဲ့အခုထုံးလိုက်ရင်အခုအကျိုးရှိစီမှာပဲဖြစ်ပါတယ်ဒီနေ့အခုညထုံးလိုက်ပြီဆိုရင်မနေ့ဆိုရင်ကိုယ့်အတွက်မင်္ဂလာကောင်းနေကြရပြီနော်အခုစနေသားသမီးမိတ်ဆွေများဒီတစ်ပတ်ထဲမှာအလုံးနဲ့ပတ်သက်ပြီးတော့အခွင့်အလမ်းကောင်းတွေရရှိမယ်။နောက်ပြီးတော့အလုံးနဲ့ပတ်သက်ပြီးတော့ကံအားကောင်းမယ်။တချို့ဆိုရင်အလုံးနဲ့ပတ်သက်ပြီးလမ်းပြောင်းနေတဲ့သူတွေလမ်းတွေ့သွားတဲ့တွေ။နောက်မိမိစိတ်ထဲမှာအရာရာကိုရဲဝင့်စွာ၊နောက်ပြက်သားစွာတခုခုကိုကိုလုံနိုင်ပြီဆိုတဲ့စိတ်ဆုံးဖြတ်ချက်ကိုအလိုလိုနေဒီတစ်ပတ်တာကာလတစ်ခုမှာရရှိမယ်၊ခံစားရမယ်၊ပိုင်ဆိုင်မှုတွေ့ရပါလိမ့်မယ်။
Osa bisi ne pada biji dekama. Seni tadami ni, osa bisi pomiame, osa bisi cuyame. Uku ma bali bersekian ni bilo down down lagi, down down lagi. Adi down down lagi dekya liya. Di depan agama, mimi siu tiga bau yasi si ma bepe pare. Mesui kaji dekama, mesui siadama, aji keriye. Aku ni cawpan kau ni dek yasa yasi si ma bepe pare. Ini pada bilo jide dekama, mimi ingu nau sendi yara. Mimi eha bali bepe bepe jiwe thale yali ha. Dulu dalam pilihan ini sudah jangan dia lihat dua jepari. Seni dah demi ni, awal yang dah demi kau cie kama, awal yang dah demi ni kunci je, bambu je, cawpan je, dah lihat kau yang si pancing si mabe jepari. Seni dah demi yang ani si ni jepari, atau kiri le si ni jepari, mimi ku, bapa mah tabu li lu yo sura li le kaya jepari, lajau mimi ani le, ni dah thai na. Yora sura lili bu kayuta saika lili yosu zi jamaari. Sani dadami ye chi ikan uji leite kama, mimi chitu ne mimi ne, pepe sabe saka pyo pyo, se gom pyo ye po gom lao ka jen saka pyete paari, da chao tiyao ni tiyao, naare mu lili ne, chi ye u ti sao toa ba, da sui no simpi maali me, einao shen mi sui dwa ka jaro, mimi einao pa ye, apyete na, mimi einao pa gule, mimi ure nga nyu nyen laara, da miu lili jengwa de paari, khansaya de paari. Seni dalami ye jamai uji dekama, jamai diusai pa, jamai ini pada biro anjir tu ada pare, adi karo, mimi baga ni pare ni anjir ni suro, uku mabo no, lipian na, awak mau lipian dah, aro lipian ni lipian de suri, ya ga daro cinta awi bo no, dah cang tuh itu de tuh de, kayusai pa, lawa ini mabah pasi ni, nampiro asa atau ma tuh itu de asa sali de kayusai biro ma, siangji biwa, dah cang di depan agala de kuma, line pada de yoga line de kayusai pa, uma line pada dah suri, line awna line ara. Alam yuri lepik depari, dah soino adi mua bono. Cici mama solusi lepian alam yuri lepik depari. Nyonya cuci lini niwa, lewa ini bapa basi ni, ada lagi usai bima. Seni dah demi ye, depan dah nyengjam uji dekama. Mimi mah nyengjam uji si dewu, malu bersih dia lesuro. Tak kuku wa, tak zoom dia oka. Mimi makan jauh piala de, alih makan jauh piala de, ya tak kuku. Kau mahok de tu, kau mama nau, malu de tu jamu lo. Kau wa tua biro, pihsi jenis si di pota. Kau wa tak kuku suwe, rata ni tu biar jenah, ada lagi malu pani. Aro betul-betul ni, ku cangu, belu ni berpion ni bazi. Alu umi aku berpion ni ba, mimi ti makan ni ba, tiada mana ni pion mui ba, bahasa dia kain saya ba, tiada mui ti, mimi ti je ha, tiada apion kan ame cingau ni bi supir ba. Kuku ku, aje tak ku bobi bahasa ini polo ba, kuku ku, siapa ame mimi sediu kain ma angju sa ba. Seni dadami ye, kau jilai dekama. Ini macam kau angkau ni bi, tiap loga aku uli, wahagane suda jam malai terlu be. Kau angkau si dek, jom dia lihat tu ya mabe pepari. Kau ni alu alu dia tu di sini lebe. Kau ye aku langkau ni nyawa saya si si me, aju mian dia nyai ame. Ado titu kau sen cene me si mian, netelo titu kau sen lu ya pare. Di jawab tiga angkau mabe pepari. Lelapan ni pada video, ini macam lelaki si me, di depan agala ma, lepian gue di me suri agala pepari. Anu ni pada video, puan siapa bahu ma masih bahu, puan siapa masih lepian. Puga, ya si si le jom dia lima, seni dek ya tetek. Pu sega pion siang duduk dah tetek, video bahasa dia kain saya dah tetek, pu pikan suji dah tetek, di lupa saya lirik ni dekang si tahu video ma, depan agala tu pu pihatan tuan besui, si cang tak jadi muri ya si pancing si ma bepi pare si. Ado. Seni dah tu video siapa ali? Kau aku yang kau ni ya si si budoi jadi ali biji mari. Dulu sahaja saya jadi ali ka, mimi ni ingat dia ma, si teme cepatkan, sakit dulu aje pi, luai senari pi song si mabe pi parisi. Jisu cemari, tan tui suri kau pansi, mingla pansi, thaya ni biji jisu abi dulu jisu nyai cemari no. Susu ali siapa pi nyai ni pada video. Pah, perlu pinya yang juga pih pih bono. Pinya ini pada biro. Eri saungau ni cang pih pih dah dia no. Nampak, oh nama cile yare, oh eh dari mesti layam asal sama. Di cang ni tapi biro pih pih azi. Di mana suito saung ni bah dah li. Sama ruh esia tak kah? Abah dah dah mesti ingat sih sih kalah kerja ni biro. Pinya ini pada biso ini saungau ni pih bari. Ero awmi emu tak haji ko, hau tu nai ni, hau tu nai ni ni aro suito suri saung ni bah. Ero suito saung ni saung ya bari. Ero Naya pergi tadi solusi, naya masih ni lepuh ya tali ni, tami ni, tu ni, tu mari solusi. Thalia saunu meyau, aduh sama jari hati tanpi bami, khali ni aduh sama tita jari api bami. Adi kal lue lue bari, rotaning lu itu tami ni, khali liri, pinya ini pada tano, dah tu tita jari apa, rotaning lu itu tami lu solusi, puye anjung piti,
干活越个累过，因为哩设备了嘛，上多吧，然后因为咪皮素嘞看嘛，我买他嘞，我接他嘞压力，阿妈包皮了嘛，皮素来点看嘛，别个话哩没，那不着，这个故事因，咱买呢不得的，开开下三龙话给呢，他等恁来打的咪哩，等恁来打的咪哩，所以等恁来也阿牛皮的，设备越个累越细细。侬那不了说生意个里边信息，因为哩是为了嘛，上多阿比方，但是因，虽然嘛上阿比没秘密个，阿娘这个里上多阿比的对账目录，人家伊嘛阿娘这里录得细的，所以那秘密也是办的，阿罗达的另外达的秘密，银行达的秘密，外国办的秘密应该也阿娘那批的，原来约个里个，因为哩是为了嘛，这约。No, Sangwa me suyin lebe, ta pinya yin e pata biro ku jemme thara li di tere dupa me, ta inga tata mi miya. Aro bhouta hu tata mi di, bhouta hu ye anyo pite cha ta bari ne, lue lue ku ku yare ya li di me shaba, kaka keke me shaba ni, tapi me pano piya me. Aro kuwa mi miu pan shire tu li suyin, mi miu pan li ku yi mui li su biro ma Sangwa ba, ta bhouta hu tata mi di, cha ta bari li suyin, cha ta bari ye anyo pite, tau jya tabi yu ka li ku yi mui li su biro ma ite ma Sangwa bi ba.No, that's why, Jadabri Dadami, now Taujia Dadami, Dwagajaro, Taujia Dadami, Mimi, and Yona, Sanina, Pide, Dwajamulu, Nazi, Willi, the Puin, Tilly Bebono, they get Nazi, we are Jalis, we just shut at any, and on Nazi, we must summon Nazi, as you are legal, Jim Willi Subidoma, Sangwaba, that's why, Mimi, Jemetare, Yaliha, Pisure, Kama, Mir, and Migun, and Tede, Duda Bari, Nabio, Sunny Dadami, Sunny, and Yon Pide, and Ingrina, own young legal, own, and Yomiale, Pianamishu, own legally, Bono.Ong lagi lagi, Jim Willy sebido mah sang dua bila, dan soi, tening anu yang ni bido seni isong, kene ye tadami, tiyai ni pada dek lili di, di ajuah lili gu sang dua cipi, mimi lu cemeh tari, di sari ha, mimi ni ekama, tede du bido mah pisu ni bido, amma bi, amma kau kau ni, kau duri tadi ji ni, awmi soa ya si bazi, paysi bazi, lu siapa sudah mi dari, lai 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 lai, udah bilai barisi.到家打的米线嘛，打米没得片，俺铺皮也麻的，哎，后边打米到家收了钱，到家也挨里挨娘撇的，十里南里，挨里十里南里哦，恁是叫个里哦，打米一亩里收不了，打米一天嘛上多，上不了多撇，打米阿弟家话，俺们麻里没，哎呦，杨哥打了，我看你打的米的，阿公侬都留下来不咯？哎呦，杨哥啊，不一在家找了铺皮阿打啦，什么什么的，水稻上的，哪有留下来？不一来个里比多米收银，什么？明年咱们要批数奶奶搞他哩，阿拉哩嘞小妈一比多点没有没喏，来么嘛？大家就是这部这个小妈也的来不了，谢比吧，刘小妈当时话的，阿古小妈也的好生哪里，阿古地老妈的没，也拿话没行，记住阿娘伊的妈的。